ုံးမင်္ဂလာပါကျွန်တော်ရဲ့ဆေးရမကုန်နိုင်သောခြေဆုတော်ဆိုတဲ့စာအုပ်ထွက်ပါတယ်လို့နော်ဆိုတော့အဲ့ဒါဆက်စမျိုးစီမပေးထားပါတယ်နော်ဆိုတော့လူကျင်တဲ့လူတွေအဲ့ဒီမှာတအုပ်တစ်ထောင်ပါနော်တအုပ်တစ်ထောင်ဆိုတော့ကိုယ်တိုင်ဝယ်ဖတ်လို့လည်းရတယ်သူများကိုလည်းဖတ်စီခြင်းလည်းပေးလို့လည်းရတယ်နော်ဆိုတော့လောလောဆယ်တော့အုပ်90ကျွန်တော်ပေးထားပါတယ်မလောက်လို့ရှင်လည်းပြောပါကျွန်တော်နောက်ထပ်ရိုက်ထားတာ3000ရှိပါသေးတယ်ဆိုအရင်အလူရက်ဒီလည်းတိုးဝေပြီးမဝယ်ပါနဲ့အေးစစ်စစ်ဝယ်လိုက်ရပါတယ်ဟုတ်ပါပြီယောရှုမတ်စာအခန်းကြီး3ပါယောရှုမတ်စာအခန်းကြီး3တမန်ကျမ်းစာကျွန်တော်ဖတ်ပြပါမယ်ယေရှုပြည့်နောက်ကလည်းဖတ်အောင်ယောရှုသည်နက်နက်စောစောထ၍ဣသရေလအမျိုးသားအပေါင်းတို့နှင့်တကွရှိတ်တိမ်မြို့မှပြောင်း၍ယော်ဒန်မြစ်ကိုမကူးမီမြစ်နားတွင်စခန်းချကြ၏သုံးရက်စေသောအခါတမှုတို့သည်တတ်တလျှောက်လုံးတို့သွား၍တင်တို့ဖရာသခင်ထာဝရဖရာဤပဒိန်ညင်တစ်တာကို၎င်းတစ်တာထံသောယစ်ပရောဟိတ်လေဝိသားတို့ကို၎င်းညင်လျင်တင်တို့သည်နေရာပြောင်း၍လိုက်ရကြမည်တစ်တာတို့နှင့်တင်တို့ဆက်ကြားကိုအတောင်2000ချ၍ခยีกว่าစီရမည်လိုက်ရသောလမ်းကိုတိမိအချောင်းတစ်တာတော်အနီးသို့မချင်းပဲလိုက်ရမည်ဤလမ်းသို့တင်တို့သည်တခါမျှမလိုက်ကြသည်ဟုလူအပေါင်းတို့အားမှားထားကြ၏နုကဘတော်သည်အရောက်စီတိုင်းရဲ့ဝိညာဉ်ရေးရာအတွက်ကောင်းချီးမင်္ဂလာဖြစ်ပါစေ။အဲ့ဒါကဣသရေလလူမျိုးတွေခါနန်ပြည်တဲကိုမဝင်ခင်လေယော်ဒန်မြစ်ကိုဖြတ်မဲ့အချိန်မှာဖခင်ကယောရှုကနေပြီးတော့မှပြောတဲ့စကားဒီယောရှုမှတ်စာအခန်းကြီး3ရဲ့အဆုံးထိဖတ်သွားရင်အဆုံးသားမှာဘာတွေ့ရလဲဆိုတော့ဒီယေဘရဟိတ်တဲ့ပရိညင်တစ်တာကိုထမ်းပြီးတော့ယော်ဒန်မြစ်ကိုနင်းလိုက်တဲ့အခါမှာတဲ့ယော်ဒန်မြစ်နှစ်ချမ်းကွဲသွားတယ်။အဲ့ဒီအခါမှာကြံတဲ့လူတွေအားလုံးအေးအေးဆေးဆေးဟိုဘက်ခါနန်ပြည်ကိုကူးသွားလို့ရတယ်။ဆိုတော့ဒီအကြောင်းကိုကျွန်တော်တို့ဒီအခန်းကြီး3တစ်ခုလုံးမှာရေးထားတာ။အဲ့တော့ဒီနေရာမှာဘာဆက်ပြောလဲဆိုတော့မင်းတို့နေရာပြောင်းရမယ်တဲ့။ဘယ်ကိုပြောင်းရမလဲဆိုတော့ပရိညင်တစ်တာရှေ့ရသွားမယ်တဲ့။မင်းတို့တွေကတဲ့နောက်ကနေအတောင်2000ဆိုဂိုက်တထောင်ပေါ့အဲ့တထောင်မီတာ900လောက်ခွာပြီးတော့နောက်ကလာရတဲ့ပရိညင်းတရာ800သွားမယ်တဲ့အဲ့ဒါခန္ဓာပြူဝင်မဲ့အချိန်မှာပြောတဲ့စကားအဲ့တော့တိုးရင်းမှာလာတဲ့ကာလတလျှောက်လုံးမှာခยีသွားရင်သူတော့မိုးတိမ်ကြည့်ပြီးသွားတယ်လေမိုးတိမ်ရွှေ့အားအကုန်လုံးထသွားကြတယ်ဒါပေမဲ့သွားတဲ့ခါတိုင်းမှာဣသရေလ6မျိုးက800သွားတယ်ဣသရေလ6မျိုးကနောက်ကလိုက်တယ်အဲ့ဒီအလေမှာလေဝိတွေနဲ့ပရိညင်သက်တာရှိတယ်။အဲ့ဒါခီးသွားတဲ့ပုံစံ။အကယ်၍မိုးတိမ်ကရက်သွားရင်သူတို့ဒီမှာတက်ချ။တက်ချလို့ရှိရင်တဲတော်စောက်ပြီးတော့မှတဲတော်ရဲ့ပတ်ပတ်လေမှာဣသရေလ3မျိုးစီနေတယ်။အဲ့ဒါလေဝိမပါဘူး။လေဝိမပါဘူး။လေဝိကတော့တဲတော်အမှုဆောင်ရင်းနဲ့နေတယ်။ဆိုတော့တကယ်တော့ဣသရေလလူမျိုးကကျမ်းစာအရကြည့်ရင်73မျိုးရှိတယ်။ဣသရေလဆိုတာအစာရောမရှိဘူးပထမဆုံးဖခင်အာဗျံကိုရွေးကောက်တယ်အာဗျံသားဣဇက်ဣဇက်သားယာကုပ်ယာကုပ်ကိုနာမည်ပြောင်းတော့ဣသရေလအဲ့ဣသရေလရဲ့သား72မျိုးကိုဣသရေလ72မျိုးအဲ့ဒါလာလိုက်တာကကဘာဦးချက်အဆုံးကိုရောက်တော့ဒီဣသရေလကြီးကသူတေကန်ကြီးမှာသားတွေကို bless လုပ်တယ်ကောင်းချီးပေးတယ်အခါယောသက်ကအဖေတဲ့ကျွန်တော်အစာကျွန်တော်သားနှစ်ယောက်ကိုအစာထိုးမယ်ဆိုပြီးတော့ပြောတယ်အဲ့မှာမနာရှင်တဲ့အိဖရိန်ဝင်လာတယ်အဲ့ဒါကြောင့်ကဘာဦးအဆုံးကိုရောက်တဲ့အချိန်မှာ73ဖြစ်သွားတယ်ယောသကသူ့နေရာမှာသားနှစ်ယောက်ကိုအစာထိုးလိုက်တာ
但是艾拉培亚困别的把别路来说了他们要讲我要的一卡带着那狗鬼的一卡带着也得拍戏嘛都没有是你的李维嘎带着木肉少年你的要是都没有过地盖要是高也多了呀看你你也别的讲看你困你也东吴塞比罗派也一直的拉的塞都没有去但是讲啥的话你也能变得没有唯一了三个牛尾的苏拉嘎但牛尾配亚的妈妈牛啊真的都捏住西罗姆多配亚真的如果配亚我啊半亚他都独立去的哈利路亚你三个路的没不能你的那啊半亚的没住你的那半亚的你的路的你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 的曼德里要不了曼德利亚托梦的要不啦啊不对你不啦你不啦你不啦我为无理哈哈曼德利亚托梦的要不啦我撇的他塞比的塞你的你比的塞啊啊我高啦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 我为无要的塞掉你的啊你背的嘞啊你背的啦所以刚刚你啊你看到了你 OK 你看到你出门你出来在干嘛出门高呢哎呀咋你看啥了啦看啥了啦看啥了看啥了看啥了出门啥不了啥不了不高了高呢本来我呀咋你来表达了表达了表达的信息来出比的你看啥不他没回来对出门不没怕老屋里你都迷不啦迷不啦迷不啦你那他带了老迷你的可以啊你其实他说没水定我表妹定啊迷用他带没好不啊半夜多都骗没哈利路亚他说他培养高面的母将我迷三月他妈把说他不做我们说培养迷滚被他的迷滚被他的他们迷用他带没好不培养全都如意啊在打人嘛啊都蓝泥军都配合起来阿弥都你的苏拉嘎你今天三大使用的没必得无你那一段算了是不是我们不知道就是啊老干嘛就是吃起来路人都你今天都你今天三大若是的他看你那一段算不是这路人没哎没有在你的来家那里没有家的有了哦有钱那不是呀没别送的路就是我的阿姨说家用几钱修一下嘛蹲茶蹲茶我不知道我叫你你好先来给先来给这都叫你啊你看了我说我们讲那里路路的对啊你知道吗都你今天三大西北没你不愿意都去你啊那别总的路上你的下你的树你的真的好哎那我们讲给你了真的好来了我讲死的讲死的就是你的啊都哎嘛那不会嘛莫病是的莫病而你莫病啊莫的有哭哭不了哎莫的有烂烂比如嘛刚欧的莫牙如果了哎所以我说哎那不没了一月他的时候那什么不得有哎嘛就是你要干的在你都没事的比如嘛你要杀毒我的口能没他的嘿嘿嘿嘿就点比如不来嘛嘞咱们莫雅提没要来过高温的楼满压吧高温的楼满压吧所以说一张嫁宾你在看莫雅没事有票吗你在哎呀所以说哎你莫提我哭了莫雅楼不雅莫雅提没要来过就说高温的人压吧不要哎呀哎没买哎然后啊木牙梯问你来着下午问你来哎打我是不是第二天你等于你来着然后老干净嘛啊都你今天三大西游那么比武你那一段算
ဲ့သခင်ယေရှုကနံပါတ်1လူနဲ့အတူနေခြင်းတော့ဖရာသူ့မှာနေခြင်းနဲ့ဆန္ဒရှိတယ်ပြီးတော့မှနေနိုင်သောအစွမ်းနဲ့လည်းပြည့်စုံတယ်ဟာလေလုယာဘာဖြစ်လို့လဲဆိုတော့အကယ်၍သခင်ယေရှုကလောကမှာပေါ်လာပြီးတော့နော်ပေါ်လာပြီးတော့ရောက်လာပြီးတော့တရားတွေဟောတကိုးတွေပြပြီးတော့အကယ်၍သူသေသွားရင်သူကျွန်တော်တို့နဲ့အတူမနေနိုင်ဘူးလောကကြီးမှာစဉ်းစားပါကျွန်တော်တို့ချစ်ခင်တဲ့မိဘဆွေမျိုးတွေအတူနေခြင်းနဲ့ဆန္ဒရှိရမယ်တစ်ချိန်မှာသေတဲ့အခါခွဲရသခင်ယေရှုသာသေသွားရင်သူကအေးငါတို့နဲ့နေခြင်းနဲ့ဆန္ဒတော့သူ့မှာရှိသားနော်ရှိသားဒါပေမဲ့အခုတော့သူသွားနေလိုက်ပြီဆိုပြီးတော့ပဲထားရမှာအခုကသခင်ယေရှုကလူရဲ့အဖြစ်ချွေးကိုကားထဲမှာဆက်ပေးပြီးတော့သုံးရမြောက်တဲ့နေ့မှာရှင်ပြန်ထမြောက်လာတဲ့အသက်ရှင်သောဘုရားဖြစ်တယ်ဟာလေလုယာဒါကြောင့်အဲ့ဒီအသက်ရှင်သောဘုရားကယုံကြည်သူရဲ့အသက်တာထဲမှာအတူလာနေခြင်းဖြစ်တယ်အာမင်ဒါကြောင့်သခင်ယေရှုသည်နေခြင်းသောဆန္ဒရှိသလိုနေနိုင်သောအစွမ်းနဲ့လည်းပြည့်စုံတယ်အဲ့တော့ကျွန်တော်တို့ကဘုရားကောင်းတယ်ဆိုတာကိုမြည်အောင်တက်တက်နဲ့ရှင်းနေနေတဲ့လူတွေမဟုတ်ဘူးအသက်တာထဲမှာအသက်ရှင်သောဖခင်ကိုအပိုင်ရထားသောသူတွေဖြစ်တယ်အာမင်အီမာနွေလအတိတ်ပဲကျွန်တော်တို့နေ့အတူရှိတော်မူသောဖခင်ကျွန်တော်အများဆုံးပြောတယ်ယေရှုကိုသိတာလားယေရှုခရစ်တော်သင်ဘဝထဲမှာရှိတာလားအသက်တာထဲမှာအတူရှိတာအာမင်ကဘာဦးစမှာလူကိုဖန်ဆင်းကတဲ့ကဖခင်ကသူဆက်သွယ်ဖို့ရန်အတွက်လူအထဲမှာသူ့ရဲ့ဝိညာဉ်ကိုထည့်ထားပြီးတယ်။ဒါကြောင့်ဖယားနဲ့ဆက်သွေရတဲ့အပိုင်းကဘယ်အပိုင်းလဲလို့မေးရင်ဝိညာဉ်ပိုင်းဖြစ်တယ်။အဲ့ဒါကြောင့်ဖယားကလာချင်းဝတ်မယ်ဆိုရင်လည်းဘယ်မှာပဲလာချင်းဝတ်လဲဆိုရင်ကျွန်တော်တို့ရဲ့ဝိညာဉ်ထဲမှာပဲလာချင်းဝတ်တယ်အာမင်။တတိထားပါတော့ဒီနေ့ကျွန်တော်တို့စကားအလွယ်ပြောပြောနေတဲ့နှလုံးသားထဲမှာမဟုတ်ဘူး။နှလုံးသားဆိုတာလူရဲ့ဘယ်အပိုင်းလဲလို့မေးရင်ခန္ဓာပိုင်းအဲ့ဒီခန္ဓာပိုင်းကဖယားနဲ့ဆက်သွယ်လို့မရအဲ့တော့နှလုံးသားထဲမှာဖယားလာချင်းဝို့ရင်နောက်တစ်ခုကခမရနှလုံးအစားထိုးရိုက်ကုလို့မရဘူးအဲ့ဒီနှလုံးထုတ်ရင်သခင်ယေရှုကပါသွားမှာလေနော်ငါဒီမှာဟဲဆေးကုရတာသခင်ယေရှုထွက်သွားပြီးတော့ဆက်ကြီးပြန်ရောက်လာတယ်လို့ဖြစ်နေတာအဲ့တော့ဒီနေ့ကျွန်တော်ကစကားအလွယ်ပြောတာနှလုံးသားထဲမှာတကယ်တော့တိတိကျကျသမာတရားအပြည့်ပြောရင်နှလုံးသားထဲမှာမဟုတ်ဘူးတင့်ရဲ့ဝိညာဉ်ထဲမှာဝိညာဉ်တော်အဖြစ်ဖရာလာချင်းဝတာဖြစ်တယ်ယောမ86ငါတို့ဒီဘုရားသခင်သားဖြစ်ကြသည်ဟုဝိညာဉ်တော်သည်ငါတို့၏ဝိညာဉ်နှင့်အတူတက်သေးပြီးတယ်လို့ပြောတယ်အာမင်အဲ့တော့ကျွန်တော်တို့ကဖယားကိုအပိုင်ရထားတော်သူတွေဖယားနဲ့အတူနေ့စဉ်အသက်ရှင်တော်သူတွေဟာလေလုယာအဲ့တော့အခုဒီမှာခန္ဓာပြည်တဲ့ကိုကူးမဲ့အချိန်ကျတော့ဖယားကဘာပြောလဲဆိုတော့ဗြိဉ္ဉ္ဉ်တစ်တာရှေ့ကသွားပြီမဲ့တဲ့သဘောကအတူရှိသောဖယားကဥဆောင်ပေးခြင်းဖြစ်တယ်အာမင်အဲ့တော့တင့်ဘဝထဲမှာအတူရှိနေတဲ့ဖခင်ကတင့်ရဲ့နေ့စဉ်အသက်တာကိုဥဆောင်ပေးခြင်းတော့ဘုရားဖြစ်တယ်။ဒါကြောင့်လူတွေနဲ့တွေ့တဲ့အခါတိုင်းမှာသခင်ယေရှုစပြောတဲ့စကားငါနောက်သူလိုက်။တဘောတော့သူ့နောက်ကိုလိုက်တယ်လို့ပြောရင် तू ကရှေ့ကဥဆောင်သွားတာပေါ့။ကျွန်တော်တို့ကသူ့နောက်ကလိုက်ရတာပေါ့။တဘောက तू ကကျွန်တော်တို့ဥဆောင်ပေးခြင်းနဲ့ဒီနေ့တင့်အထဲမှာကျင်းဝင်နေတဲ့ဖခင်ကဝိညာဉ်တော်ဖခင်ကတင့်ရဲ့နေ့စဉ်အသက်တာကိုဥဆောင်ပေးခြင်းတော်ဖခင်ဖြစ်တယ်။ဒါကြောင့်ယောမ84မှာ led by the holy spirit လို့ပြောတယ်။ led led ဆိုတဲ့စကားလုံးကိုသုံးတယ်။ဥဆောင်ပေးတယ်။ဝိညာဉ်တော်ကကျွန်တော်တို့အထဲကနေဥဆောင်ပေးတယ်။အဲ့တော့ခုဒီမှာဣသရေလတွေကိုကြည့်တဲ့အခါခန္ဓာပြည်ရဲ့ဝင်ဖို့ရန်အတွက်ရှေ့မှာယော်ဒန်မြစ်ကပိတ်နေတယ်။အစိတဖြစ်နေတယ်။ဆိုရှေ့မှာလည်းဖျားဂရိတော်ထားတဲ့ခန္ဓာပြည်ဆိုမြင်နေရပြီ။မြင်နေရပြီ။ဒါပေမဲ့ဝင်ဖို့အတွက်အစိတရှိနေတယ်။ကျွန်တော်တို့ကအဲ့လိုဘဝမှာအစိတတွေနဲ့ကြုံရင်ဖျားကိုဖယ်ခိုင်းတတ်တယ်။ကိုတော့ဖယ်ရှားပြီပါ။ရပါရစားပြရသည်ခဏလေးစောင့်ငါယော်ရမြစ်တစ်ခုလုံးကိုဒီဘက်အေယာဝတီထဲပြောင်းထည့်လိုက်
အဲ့လိုမလုပ်ဘူးအဲ့လိုမပြောဘူးနော်ဆိုဘုရားမဖယ်ပေးဘူးနော်ဒါပေမဲ့ခွဲပေးတယ်အာမင်အဲ့တော့သင်ဘဝထဲမှာတခါတလေသင်ဖြတ်သန်းရမယ်ရင်ဆိုင်ရမယ်အစိတ်အတာရှိနေတတ်တယ်ဘုရားအရာတွေမဖယ်ပေးဘူးဒါပေမဲ့သင်ဖြတ်လို့ရအောင်သူကိုယ်တိုင်ရှေ့ကဥဆောင်ပြီးတော့ခွဲပေးတော့ဘုရားဖြစ်တယ်ဟာလေလုယာအဲ့တော့ကြောင့်သင်ဘဝထဲမှာဖျားဥဆောင်ပေးခြင်းကိုဝန်ခံတတ်ရင်သင်ဘဝရဲ့အစိတ်အတွေအတွက်စိတ်ပူစရာမလိုဘူးအခုဣသရေလလူမျိုးတွေကိုချစ်ဖျားရှေ့ကခွဲပေးလိုက်တဲ့အခါသူတို့အားလုံးအေးစေးစေးကူးသွားလို့ရတယ်လေကူးသွားလို့ရတယ်အချီးချဲလားရေတွေကူးဖောင်နေလို့တခါလေလေတွေလောအဲ့လိုတွေမဟုတ်တော့ဘူးအေးစေးစေးကူးသွားလို့ရတယ်ဘာဖြစ်လို့လဲဆိုတော့ဖယားကရှေ့ကဥဆောင်သွားလို့ဖြစ်တယ်လွန်ခဲ့တဲ့နှစ်ပေါင်း40မှာမောရှေဥဆောင်ပြီးဒီနေရာကိုတစ်ချိန်ရောက်ဘူးတယ်အဲ့ဒီခါမှာမောရှေကတရှိုးတွေလွတ်ပြီးတော့သွားစုံစမ်းခိုင်းတဲ့အခါပြန်လာတော့10ယောက်ကဘာပြောလဲဆိုတော့အေးတဲ့ငါတို့ဒီကိုလာမိတာတော့မှားပြီထင်တယ်တဲ့အဲ့ဒီခန္ဓာပြည်ထဲမှာတဲ့တကယ်လူကောင်အကြီးတွေနော်တဲ့သူတို့ရှေ့မှာငါတို့ကနှံကောင်လေးတွေလို့တေးသေးလေးတွေဖြစ်နေတာတဲ့အဲ့ချဲဝင်သွားရင်တော့ငါတို့ဒုက္ခရောက်မှာပေါ့ဆိုပြီးတော့မှမကောင်းသောသတင်းကိုကြားပြောတယ်လို့ပြောတယ်အဲ့တော့သူတို့စဉ်းစားတဲ့ပုံစံကဘုရားသခင်ကဧကတုပြည်ကကယ်ထုတ်လာတယ်ခန္ဓာပြည်မှာထားမယ်လို့ပြောပြီးခေါ်လာတာခန္ဓာပြည်အဆက်ကိုရောက်တဲ့အခါတော့ဘုရားအေးဟိုမှာခန္ဓာပြည်မင်းတို့ဝင်ကြတော့ငါတော့မလိုက်တော့ဘူးဟလာနော်ဆိုတော့ငါတာဝန်ချေပြီနော်ကဲကဲတိတ်ခဲနော်သတိထားပြီးဝင်လွတ်လိုက်မယ်ပုံမျိုးအဲလွတ်လိုက်မယ်ပုံမျိုးအဲလိုစဉ်းစားတာကို့ဖာသာကိုဝင်ရမယ်လို့စဉ်းစားတာဒီနေ့ကျွန်တော်တို့အများကြီးလည်းအဲလိုစဉ်းစားတယ်အေးဖယားကျေးဇူးတော်ကြောင့်တော့ကယ်ပြီးပြီနေ့စဉ်အသက်တာတော့ကို့ဟာကိုစူးစားတော့အကင်းရှာလှုပ်ပေးလိုက်တာပါ။ဒါတော့အဲ့လိုမဟုတ်ဘူး။အဲ့လိုမဟုတ်ဘူး။ကျေးဇူးတော်ဆိုတာကဲတင်ချင်းလဲကျေးဇူးတော်ဖြစ်တယ်လို့နေ့စဉ်အသက်တာလဲကျေးဇူးတော်ပဲ။ဖယားကသင်ဘဝထဲမှာအတူလာနေပြီးတော့မှနေ့စဉ်သင်အသက်တာကိုဥဆောင်ပေးတော်ဖယားဖြစ်တယ်။ဟာလေလုယာ။အဲ့တော့ကဲဟိုမှာခန္ဓာပြီးမင်းတို့ဗာမင်းတို့ကြည့်ကူးကြအဲ့လိုမဟုတ်ဘူး။ဒီနေ့ထိပို့ဆောင်တဲ့ဖယားမနှက်ဖန်လဲဆက်ပို့ဆောင်ပေးမှာ။ဒီနေ့အတူရှိတဲ့ဖခင်မနှက်ဖန်လဲရှိနေဦးမှာအာမင်ဒီနေ့ကောင်းချီးပေးတဲ့ဖခင်မနှက်ဖန်လဲဆက်ပြီးတော့ကောင်းချီးပေးမှာဟာလေလုယာအဲ့တော့ခန္ဓာပြည်ဆိုတာဒီဣသရေလလူမျိုးတွေအတွေ့ဣသရေလလူမျိုးတွေအနေနဲ့စဉ်းစားရင်သူတို့တခါမှမရောက်ဖူးသေးဘူးဒီနေ့ကျွန်တော်တို့အတွေ့တခါမှမရောက်ဖူးသေးတဲ့နေရာဆိုတာမနှက်ဖန်ပဲမနှက်ဖန်ကိုရောက်ဖူးတဲ့လူရှိလားမနှက်ဖန်ပြန်လာတဲ့လူရောရှိလားကိုရီးယားပြန်လာတဲ့လူတို့ဘာလို့ရှိနိုင်လဲအမေရိကပြန်လာတဲ့လူတို့ဘာလို့ရှိနိုင်လဲဩစတြေးလျပြန်လာတဲ့လူတို့ရှိနိုင်လဲယူရိယားပြန်လာတဲ့လူတို့ရှိနိုင်လဲမနှက်ဖန်ပြန်လာတဲ့လူရှိလားရှိအဲ့တော့မနှက်ဖန်ဘယ်သူရောက်ဖူးလဲဘယ်သူမှအဲ့တော့တနည်းအားဖြင့်ခါနန်ပြည်ပဲကျွန်တော်တို့မရောက်ဖူးသေးတဲ့အရက်လူကမရောက်ဖူးသေးတဲ့အရက်ဒေသတစ်ခုကိုသွားမယ်ဆိုရင်ဟာဆိုတော့အဲဟိုကျရင်ဘယ်သူနဲ့တွေ့ရမလဲဘာတွေလုပ်ရမလဲအနည်းနဲ့များပေါ့အနည်းနဲ့များအဲ့ဒါကြောင့်ဒီလိုချစ်ဒီခရီးပဲဒီကားနဲ့ပဲဒီမိုင်နှုံးတိုင်းပဲသွားတာအသွားဆိုကြတယ်ဘယ်ခရီးဖြစ်အသွားကြတယ်အပြန်ကြရင်ပြန်တယ်นายฉิပြီးတော့ตั้วฉิอตุดุเว้ยอตุดุเว้ยอตั้วจ๋าเลยสว่าติ้นอแท้อ่ะผิดนี่ล่ะติ้นแท้วอรี่ผิดนี่ลูกไม่อยากพูดติ้นเนี่ยဆိုเลยอยากတော့မလားเฮ้ยอยากတော့မလားเฮ้ยเนาะဆိုကျွန်တော်ဒီလိုမှတ်မိတယ်ကျွန်တော်သမီးအထွေးဆုံးလေးလေးနှစ်လောက်ပါကျွန်တော်ပထမဦးဆုံးအချိန်အမိသားစုလိုက်ချောင်းသာသွားကြဟာကလေးတွေရေးလဲပျော်ပြီးတော့ไล่ล่ะလမ်းမှာရေတွေ့ရတယ်လေချောင်းသာရောက်ပြီလားကျွန်တော်ဒီနေ့အဲ့ဒါဒီနေ့ထိသူ့ကိုစားရေတွေ့ရတယ်ချောင်းသာလား
အဝေးလို့သေးတယ်အခုမှငါတို့ပန်းတနော်နာရှိသေးတာရေတွေ့တာလေ600ရောက်ပြီလားရောက်ရှင်စောလေရောက်ရှင်စောအဲ့တော့ကြာတော့လေဟင်းနဲ့ချောင်းသားလေဝေးလိုက်တာမရောက်နိုင်ဘူးအမှန်တော့ရောက်ရှင်စောကြအဲ့တော့ကျွန်တော်တို့ကခုနကပြောတဲ့မရောက်ဖူးသေးတဲ့နေရာကိုစဉ်းစားတဲ့အခါတိုင်းမှာလူရဲ့အထင်မှာဘော်ရီရှိစိုးရိမ်မှုရှိတယ်ပူပန်မှုရှိတယ်အဲ့တော့လူဟာမနဲ့ဖန်ကိုစဉ်းစားရင်အမြဲတမ်းစိုးရိမ်တယ်အဲ့ဒါကြောင့်ဖခင်မနဲ့ဖန်အတွက်မစိုးရိမ်တယ်လို့ပြောတယ်အာမင်ကျွန်တော်တို့ကအဲ့ကျမ်းပိုက်ကိုဗဇက်ကဆိုပြီးထိုင်စိုးရိမ်လာအဲ့တော့ပြောမယ်ဖခင်ဥဆောင်ပေးခြင်းကိုသင်ဝန်ခံတတ်ရင်သင်ရဲ့မနဲ့ဖန်အတွက်သင်စိတ်ချလို့ရတယ်အာမင်တတိယလိုပြောဦးမယ်လွန်ခိုင်လွန်ခိုင်ခုနအန်ဒီနဲ့စကားပြောလို့အမွေရောနော်ဒီတိုက်ခံရောင်းပြီးအမွေရောအဲ့ဒါ तू တလောက်ဘလောက်သုံးမယ်ဆိုတာအတိအကျစီရင်ချပြီးတော့ရှိတဲ့ပတ်စံအလုံးသုံးနှစ်အတွင်းမှာထိုင်သုံးပါနှစ်နှစ်ခွဲလားသုံးနှစ်လားမသိဘူးခုထိုင်သုံးပါအဲ့ကျွန်တော်ပြောကျွန်တော်ဟာမင်းအဲ့လိုတော့မလုံနဲ့လေလို့ဆိုเสียပြောတယ်လေမနှက်ဖန်ကိုစိတ်ချတယ်လေဟာဟာအတိအကျခံယူတာเนาะအတိအကျခံယူတာအဲ့ဒါလည်းကျွန်တော်တောင်းတော့မမှန်နဲ့အာအဲ့လိုတော့မလုပ်ပါနဲ့ဒီလက်ငုတ်လေးလေအဲ့လိုတော့ထိုင်မသုံးလိုက်ပါနဲ့စိတ်ချတော့ချတာပေါ့ကွာဆိုတော့တောင်းမှန်ပြီးတော့မှအဲ့လေစိုက်ကေ၅စီးဝယ်ပြီးထောင်လာတယ်ဆိုတော့ပုံမှန်ပေါ့ income လေးပါလေးရှိအောင်အဲကျွန်တော်တို့ channel မှာသူ၅စီးရှင်ကြော်စွာလို့ခေါ်တယ်ငါးစီးရှင်ကြော်စွာစွာအရင်တော့ပကံခစ်မှာဘယင်တယောက်ရှိဘူးတယ်စင်ပြူငါးစီးရှိလို့ तू ကမော်တော်ဆိုင်ကယ်ငါးစီးရှိလို့ငါးစီးရှင်လွန်ခံအဲဆိုတော့ပြောချင်တာကတကယ်သင်အသက်တာထဲမှာဖရာဥဆောင်ပေးခြင်းကိုဝန်ခံတတ်ရင်သင်ရဲ့မနဲ့ဖန်တွဲသင်စိတ်ချလို့ရတယ်အာမင်အဲ့တော့ဒီနေ့ဖရာအတူရှိတဲ့ယုံကြည်သူတွေနေစဉ်အသက်တာထဲမှာအဲ့ဒီဖခင်ကတင့်ရဲ့အသက်တာကိုဥဆောင်ပေးခြင်းသောဖခင်ဖြစ်တယ်။ဖခင်ဥဆောင်ပေးခြင်းကိုတင့်ဘက်ကမှန်ကန်စွာနဲ့ဝန်ခံအသက်ရှင်တဲ့ယုံကြည်သူဖြစ်ပါစေ။အာမင်။နှုတ်ကပတ်တော်သည်အရောက်စီတိုင်းရဲ့ဝိညာဉ်ရှိရာအတွက်ကောင်းချီးမင်္ဂလာဖြစ်ပါစေ။